တရုတ်နိုင်ငံရဲ့အကူအညီနဲ့ရန်ကုန်မြို့ရှိသူဝနအမျိုးသားအားကစားပြိုင်ပွဲရုပ်တစ်ကိုပြန်လည်မွမ်းမံပြုပြင်ခြင်းစီမံကိန်းဖွင့်လှစ်ပွဲအခမ်းအနားကိုဩဂုတ်လ17ရက်နေ့ကအဲဒီအားကစားပြိုင်ပွဲရုပ်တစ်မှာကျင်းပပြုလုပ်ခဲ့ပါတယ်။အခမ်းအနားမှာဇမ်းမိုင်းနဲ့အားကစားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာမြင့်ထွေးကယခုအခါမှာလိုအပ်တာများကိုပြင်ဆင်ပြီးအစ်စ်မြင့်တင်ခြင်းများပြုလုပ်ပြီးမှဖြစ်တာကြောင့်တရုတ်ပြည်သူသမ္မတနိုင်ငံကိုတာမတ်ကြီးကတဆင့်အထူးပင်ကျေးဇူးတင်ရှိဝမ်းမြောက်ပါကြောင်းပြောကြားခဲ့ပါတယ်။ရန်ကုန်တိုင်းဒေသကြီးအစိုးရဘက်ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကလည်းမြို့သားအားကစားပြိုင်ပွဲရုံတစ်ကိုအခုထပ်ပုံမကောင်းမွန်ပြီးနိုင်ငံတကာအဆင့်တန်းမီနောက်ဆုံးနည်းပညာများနဲ့ပြုပြင်ထိန်းသိမ်းမယ်ဆိုရင်အဲ့ဒီအဆောက်အုံဟာနောက်နှစ်ပေါင်းများစွာကြာရှည်သည့်တိုင်အောင်တရုတ်မြန်မာချစ်ကြည်ရင်းနှီးမှုအတွက်အထောက်အကူဖြစ်နေမှာဖြစ်ကြောင်းပြောကြားပါရယ်မြန်မာနိုင်ငံဆိုင်ရာတရုတ်ပြည်သူသမ္မတနိုင်ငံတန်မတ်ကြီးမစ္စတာချန်ဟိုင်ကလည်းအားကစားရုံရဲ့အခမ်းကဏ္ဍနဲ့စွမ်းဆောင်ရည်များကိုထက်စစ်အသုံးချနိုင်ဖို့တရုတ်နိုင်ငံအစိုးရကအားကစားရုံကိုကိုကြိုးမဲ့ပြုပြင်တိစောက်ပေးဖို့ဆုံးဖြတ်ခဲ့ကြောင်းပြည်ပြည့်စုံနဲ့စွမ်းဆောင်ရည်ခင့်မီတဲ့အဆောက်အုံနဲ့တူမြန်မာပြည်သူပြည်သားများရဲ့အားကစားယဉ်ကျေးမှုလူနေမှုဘဝကိုပုံမကောင်းမွန်စွာဝန်ဆောင်မှုပေးနိုင်မှာဖြစ်ကြောင်းတန်မတ်ကြီးမစ္စတာချန်ဟိုင်ကထက်သွင်းပြောကြားခဲ့ပါသည်တူဝနာအမျိုးသားအားကစားပြိုင်ပွဲရုပ်တက်ကိုပြန်လည်ပြုပြင်မွမ်းမံခြင်းစီမံကိန်းကိုနှစ်နိုင်ငံသဘောတူညီချက်များအရနှစ်နှစ်အတွင်းပြီးစီးအောင်ဆောင်ရွက်တော့မှာဖြစ်တယ်လို့လည်းသိရပါပါတယ်ရှင်။